Okay, ဒီကနေ့တော့ marketing plan ဆိုတာကိုတော့လေ့လာကြအောင်เนาะတို့ဘယ်လို့လုပ်လို့ planning မရှိဘဲနဲ့လုပ်လို့မရပါဘူး on paper ပေါ်မှာဒီ map view ကကြကြစဉ်းစားထားခဲ့မှတကယ်ဟို reward မှာအဆင်ပြေမှာဥမာသုံးထက်တိုက်တစ်လုံးစောင့်မယ်ဆိုပါစို့ပေါ့เนาะဆိုတော့လက်သေးပြင်ဆရာနဲ့ရက်ွက်ထက်ပြင်ဆရာနဲ့ရိုင်းမဖြစ်တဲ့လူစောင့်မယ်ပြီးမှတိုက်ကြီးလည်းပြီးသွားဟိုဟာပြင်ဆင်တဲ့ဒီဟာပြင်ဆင်တဲ့မရဟိုပစ္စည်းတင်လို့မရဘူးဒီပစ္စည်းတင်လို့မရအောင်တော့လောလောဆယ်ပြုံမယ်ဆိုတဲ့အနေထားတွေရှိတယ်ရေကန်တွေကိုနောက်မှတင်မယ်ကြတယ်မရအောင်စောကြီးကလေးကဘယ်လိုပုံစံလေးဒီဇိုင်းဘယ်လိုယူမလို့ဘောနော်နော် structure ဘယ်လိုယူမလို့နောက်ဒီစာအုပ်ကလူပဏျောက်အများဆုံးနေမှာတော့ဥမာအိမ်ရိုးရိုးအိမ်ဆောင်မဲ့သုံးထက်တိုင်းနဲ့အစိုးရရုံးခံကဏ္ဍလုပ်မယ်ကုမ္ပဏီတွေဖွင့်မယ်နောက်ကျောင်းသားတွေအတွက်စာသင်စာပုံစံမျိုးဘောရတောင်ပုံစံမျိုးတနည်းအားဖြင့် public area ပေါ့လူတွေအများကြီးလာမဲ့နေရာမျိုးဆောင်မဲ့သုံးထက်တိုင်းနဲ့မတူဟုတ်ရဲ့နော်အဲ့လိုပဲမိသားစုလေး9ယောက်လောက်နေမဲ့3ထက်တိုက်ကြည့်ပြီးမှဒါကြီးကိုကြောင်းဖွင့်ပြမယ်တို့ရုံးကန်ကနာလုပ်မယ်လို့လို့မရဘူးလူတွေအများကြီးလာတဲ့ချိန်မှာသူ့ရဲ့ဝင်တွေကမခံနိုင်တဲ့အတွက်ပြိုးလာမှာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အဲ့လိုပဲကျွန်တော်တို့ဒီ marketing စီးပွားရေးလုပ်တဲ့ချိန်မှာလေဒီ marketing plan ဆိုတော့ကြိုးရှိထားဖို့လိုတယ်ဈေးကွက်ဆိုတာဘယ်လိုနေထားရှိမယ်မသိဘူး market research ကရလာတဲ့ data တွေနဲ့ကျွန်တော်တို့က business ကိုစလှုပ်တော့မယ်အဲ့တော့ကျွန်တော်တို့ business တစ်ခုလုံး overview ဆွေးရတဲ့ business plan ဆိုတာရှိတယ်အခုပြောနေတဲ့ marketing plan ဆိုတာ business plan ရဲ့အစိတ်ပိုင်းလေးတစ်ခုပဲဟုတ်ရောဒါပေမဲ့ဘာလို့ပြောတော့ဆိုတော့marketing plan is considered the head of any business လို့ပြောတယ် CY တစ်ခုရဲ့နှလုံးသားတည်ရှိရနေရ the head နှလုံးသားအဓိကနေရာဖြစ်တယ်ဟောဆိုတော့ဒီ marketing plan ကြီးကောင်းမှဝင်ငွေ revenue တက် revenue ကောင်း business ဆိုတည်ရှိနေမှာအဲ့တော့ business plan ကိုကျွန်တော်တို့ကbusiness plan မှာ marketing plan အသက်ဖြစ်နေတယ်။ Okay เนาะဒီ marketing plan ဟာဘယ်လိုလုပ်လို့ဆောင်မလဲဆိုရင် customer အသက်တွေရလာအောင်ကိုယ့်ရဲ့လုပ်ငန်းအောင်မြင်လာအောင်နောက်ရလာတဲ့ customer တွေကိုကိထိန်သိမ်းထားလို့ရအောင်ဘယ်လိုဘာပြောနည်းပြောတွေဘယ်လို statistics တွေပါဝင်နေဆိုတခါလေးစုပြီးတော့ကြိုတင်ရေးသားထားတာ။ထို့စတဲ့အတိုင်းပဲ plan A မအောင်မြင် plan B plan B မအောင်မြင် plan C တခါလေးအစားသွင်းဖို့ကတခါလေးလှုပ်ထားပြီးသား။assess analysis လို့မျိုးပေါ့เนาะအတကြအလချက်ကိုအားပြုပြီးလုပ်မှာလားအားနှစ်ချက်ကိုဖားထည့်ပြီးလုပ်မှာလားအဲ့လို strategy ကမတူဇေကွက်ကနေပေးလာတဲ့ reaction ပေါ်မူတည်ပြီးတော့ကျွန်တော်တို့ကပြောင်းလဲရမယ် okay เนาะအခုကကျွန်တော်တို့ vam နေမှာကျွန်တော်တို့ loan ပေါ့เนาะလုံငွေချီးတဲ့အခါမှာလည်းဒီ business plan ကိုပြပြီးငွေချီးတဲ့အခါမှာလည်းအဓိကဘန်သမားတွေကဒီလုပ်ငန်းဘယ်လောက်ရည်ရည်တည်ရှိနိုင်လဲသူတို့ရဲ့ customer ဝင်ငွေနေတာဘယ်လောက်ရှိအောင်ဆိုတော့သွားပြီးကြည့်အဓိကသွားကြည့်ဖို့အတွက်ဘယ်ကိုအဓိကသွားပြီးတော့ highlight ထားလဲဆိုရင် marketing plan ကိုသွားပြီး highlight ထားတယ်marketing plan မကောင်းရင် business အတွင်းမှာအပြိုင်ဆိုင်များတဲ့ business logo ကြီးမှာအောင်မြင်ဖို့မလိုရည်တည်ဖို့မလို marketing plan ကောင်းနေမှာအဲ့တော့ ban လည်းငွေကြီးမယ်စဉ် business plan တစ်ခုလုံးကိုကြည့်တယ်အဲ့ဒီနေရာမှာဘယ်ဟာကို highlight ထားပြီးကြည့်တယ်ဆိုတော့ marketing plan ကို highlight ထားပြီးကြည့်တယ် okay အဲ့ဒီတော့ဒီစင်ကန်းသားမှာတော့ marketing plan ဘယ်လိုဆွဲမလဲဆိုတော့တော့လေ့လာကြအောင် okay နော် marketing plan ဆွဲဖို့ဆိုရင်အရင်ဆုံး segmentation နဲ့ပါရမယ်ဇီးကွက်ကိုပိုင်းဖြတ်ထားရမယ်နောက်အဲ့ဒီနေရာမှာကိုပိုင်းဖြတ်ထားတဲ့ဇီးကွက်တွေထဲမှာဘယ်ဇီးကွက်ကိုပြစ်မှတ်ထားမလဲဆိုတော့ targeting နဲ့ပါမယ် okay နော်အဲ့တော့အဲ့ဒီ targeting အပြစ်မှတ်တွေကိုကျွန်တော်တို့ကဘိုးဘီလိုက်လူသိတော့ advertising ကြော်ညာမယ်။ Now marketing တို့ budget တွေသုံးမယ် finance လေးပါမယ်။ Now ကိုယ့်ရဲ့ brand value တိစောက်မလို့ brand ကောင်းတယ်ဆိုရင်လည်းကောင်းတဲ့ brand ပေါ်ဘယ်လို brand အသက်ချက်ကိုပြုတ်ပြီးတော့ဘယ်လို strategy တွေသုံးမလဲ။ Okay နော်။အပြင်တော့ဈေးနှုန်းသတ်မှတ်မှုတွေ dynamic ဈေးနှုန်းသတ်မှတ်မှုတွေ Now internet ပေါ်နေ digital marketing လုပ်မဲ့ season တွေ Now ကိုယ့်ရဲ့ brand ကိုဆွဆွဲမြဲသုံးနေတဲ့ loyalty customer တွေအတွက် program တွေ now promotion တွေ now ကိုလုံးမဲ့ကိုထုံးမဲ့ဈေးကွက် product နဲ့ဝန်ဆောင်မှုက trend ပေါ့နော်ဒီခေတ်ကာလနဲ့ရောကိုင်ကြီးရလာအဲ့ဒီလိုလိုဟာမျိုးတွေအားလုံးကိုကိုယ့်ရဲ့ plan ထဲမှာထည့်ပြီးတော့ season ကြနာဆိုတာရေးသားဖော်ပြရမယ် okay ဒါကတော့ marketing plan ပါ okay